လန်းရဲ့ဆကတော့တိုက်ပွဲပြီးတော့ကိုကျော်တို့ဖွဲ့ပြန်ထွက်လာကြပြီးညလည်းရောက်တော့မှမကောင်းဆိုးကပေါ်လာကြပါတယ်နင်ဂျာဖီအောင်ကတူတာကိုထုတ်ပြီးပြန်တိုက်ခိုက်ဖို့လုပ်တော့သူ့ရဲ့တားနဲ့ခုတ်လိုက်ပါတယ်ပြီးတော့ဇွန်ဘီကဘာအောင်မဖြစ်သွားပါဘူးပြီးတော့ဇွန်ဘီကတို့နာကိုတဖြည်းဖြည်းနဲ့ကတ်နေလာကြပါပြီအဲ့ချိန်မှာဇွန်ဘီတကောင်ကနင်ဂျာပန်းရောင်ကိုစားလိုက်ပါတယ်ပြီးတော့ရက်ဆက်စွာနဲ့ပဲတက်ဖြတ်လိုက်ပါတယ်ပြီးတော့ဘိုင်းပြက်ကုန်ကြပါတယ်ပြီးတော့တို့ဖွဲ့လန့်သွားပြီးပြေးဖို့လုပ်ပါတယ်ပြီးတော့ဇွန်ဘီကနောက်နင်ဂျာတကောင်ကိုလည်းတက်လိုက်ပါတယ်ဇွန်ဘီကတို့ရဲ့အဖွဲ့နောက်ကိုလိုက်လာကြပါပြီပြီးတော့တို့ကလည်းပြေးရပါတယ်တို့ပြေးရင်းနဲ့ရွာလေးကိုရောက်လာပါတယ်ပြီးတော့တို့အော်ဟော်နေပြီဘယ်သူမှမထူးပါဘူးပြီးတော့လူတွေကတို့နောက်မှာလိုက်လာဇွန်ဘီကိုတွေ့မှတို့ကလည်းပြန်ထွက်လာကြပါတယ်ပြီးတော့ဇွန်ဘီကိုတနတ်နဲ့ပြစ်ကြပါတယ်ဒါပေမဲ့ဇွန်ဘီတွေကတော့ဘာမှတော့မဖြစ်သွားခဲ့ပါဘူးပြီးတော့ရဲမှုကတို့အထဲဝင်ဖို့ပြောကြပါတယ်ပြီးတော့တို့လည်းဝင်သွားကြပါတယ်အထဲရောက်တော့ရဲမှုကတို့တနတ်နဲ့ချိန်ထားလာပြီးတို့ရဲ့အာမာလေးကိုချုပ်ဖို့ပြောလိုက်ပါတယ်ပြီးတော့တို့လည်းကြောက်ပြီးချုပ်ပေးလိုက်ပါတယ်ပြီးတော့ရဲမှုကတို့ကမကောင်းဆိုးရတွေမဟုတ်ကြောင်းသိလိုက်ရပါတယ်ပြီးတော့ရဲမှုကအာမာလေးကိုအကြီးပေါ်အခြေအနေမှာပဲတုံးဖို့စဉ်းစားလိုက်ပါတယ်ပြီးတော့အာမာလေးကိုတို့ပေးထားဖို့ပြောလိုက်ပါတယ်ပြီးတော့ကိုကျော်တို့ဖွဲ့ရလဲလက်ခံလိုက်ပါတယ်ပြီးတော့ရဲမှုကမကောင်းဆိုးရရင်နဲ့ဝေးနေဖို့တတိပေးလိုက်ပါတယ်ဒါတော့အပိုင်းခွန်ဖြစ်ပါတယ်အပိုင်းရှစ်ကိုမနှက်ပြန်မှာတင်ပြီးတော့ပါမယ်နောက်အပိုင်းတွေမှာဘာဖြစ်ကြမလဲဆိုတာတော့တို့မသိပါဘူးနောက်အပိုင်းကြမှာပြန်တွေးကြပါမယ်